ကျစီအတွန်လေးကဒီမှာဟုတ်ငါရှာနေရနဲ့နေပြီဟာညတကောင်တော့ရောက်တော့မယ်မိဘလောက်နေရလဲဥကခဲကဘာဘောကြားရမှာမို့တအားကိုကိုကိုကာွယ်လို့ရအောင်အကာွယ်လုပ်နေတာလीအဘာဘောအမားတို့ကြီးကောင်းတော့တဲ့နဲ့ခင်မာဒီနေ့အားလုံးမေးထားတဲ့မိကွန်းတွေကိုစူးစမ်းပြီးဖြစ်ပေးမှာပဲဖြစ်ပါတယ်အခုနီနာအလဲပဲဒီရေသူမာလေးကဘယ်လိုလုပ်ပြမလဲကြည့်လိုက်ရအောင်